คงชงคงได้เลยได้เลยကိုအနေနဲ့ပထမတက်တန်းမှာဆောင်ရွက်စဉ်ကာလာတဲ့ကိုထပ်မှယူချက်ခံမှုမရှိဘူးလို့ကိုကတော့ကြေညာထားတာပါဒါပေမဲ့ယူချက်ခံပြရတဲ့အကြောင်းကကိုရခုလက်ရှိရုပ်ရှင်စီရင်အမှုဆောင်အင်အားနဲ့ဆောင်ရွက်ချက်တွေမှာကိုကအင်မတန်အားနည်းချက်တွေလိုအပ်ချက်တွေရှိနေသေးတယ်ဆိုတော့ကိုတွေ့ကြုံသိရှိရပါတယ်အဲ့တော့ထပ်မှယူချက်ခံမဲ့အဆိုပြုလာစင်းတွေကိုကြီးလိုက်တဲ့ခါကျတော့လက်ရှိအင်အားလောက်တောင်အင်အားမရှိဘူးအင်အားတွေအင်မတန်လျော့နေနေတယ်ဆိုတော့ကိုတွေ့ရပါတယ်အဲ့ဒါကြောင့်ကိုဒီကိုပြောတဲ့စကားကိုပြန်ပြင်တဲ့သူစကားနှမျိုးပြောတဲ့သူဖြစ်ပြောဆိုဝေဖန်ခဲ့ရခံပြီးတော့ကိုထပ်မံရွေးချယ်ခံဖို့အဆိုပြုလာကိုတင်ပြခဲ့တာပါအဲ့လိုလှုပ်ပြခဲ့တာဘာကြောင့်လဲဆိုရင်ကို့အတွက်မဟုတ်လို့ပါပဲဒါကြောင့်ကိုလက်ပြတန်းတန်းနဲ့ကိုစကားကိုပြင်ခဲ့တာပါအခုကိုလည်းဝင်ရောက်ရွေးချယ်ခံရတဲ့ပတ်သက်ပြီးတော့အရှင်းဆုံးပြောရင်တော့ပေါ့နော်ဟိုအကိုတို့အနေနဲ့ကအကိုတို့လောကရဲ့အကောင်းဆုံးအကိုတို့လောကရဲ့ဟာကိုအကိုတို့ဖန်တီးနိုင်မယ်လို့ယုံကြည်တယ်အဲ့အတွက်ပြီးတဲ့ခါကျတော့ဗောနော်ဒီရှင်းရှင်းပြောရင်တော့ဟိုတချို့လွဲမားနေတဲ့စနစ်တော်တော်များများကိုဖျက်သိမ်းစေခြင်း ਨੇ အဲ့ဒါကြောင့်မို့ဒီရွေးကောက်ပွဲကိုဝင်တာနောက်တစ်ချက်ကတော့ဗောနော်အရိုးနိုင်ငံမှာဒီလောဆယ်မှာနိုင်ငံတော်အစိုးရပေးတဲ့မြေကနေရာရှိတယ်အဲ့နေရာမှာစတူဒီယိုပေါ်တွန်းဆိုခြင်း ਨੇ အဲ့အတွက်ဒါဒါတအားဝင်ရောက်ရွေးချယ်ခံတာပြောမယ်ဆိုရင်အမအနေနဲ့ဒီဒရိုက်တာတက်တန်းကလည်း10နှစ်ကျော်ပါပြီဒီခါမှာအမလောကအတွက်ကိုဘာပြောထောင်းတနေရာကနေပြီးတော့ကုညီပေးခြင်းစိတ်တစ်ခုနဲ့မှဝင်ရွေးခံတာပါအရွေးခံလို့ရာသီဖြစ်စေမရာသီဖြစ်စေကိုလောကကောင်းကျိုးအတွက်တက်နိုင်များဆောင်တော့မှာပါကျွန်တော်ခံယူထားတာကတော့ကျွန်တော်ဒီလောကရဲ့ကျေးဇူးကျွန်တော်မှအများကြီးရှိတယ်ကျွန်တော်ဥက္ကဋ္ဌဖြစ်ဖြစ်အမှုဆောင်ဖြစ်ဖြစ်အတွင်းရေးမှုဖြစ်ဖြစ်တာမန်လောကသားတယောက်ပဲဖြစ်ဖြစ်တာမန်အနုပညာရှင်တယောက်ပဲဖြစ်ဖြစ်ကျွန်တော်လောကအတွက်ကျွန်တော်တက်နိုင်တဲ့တထောင်တနေရာအနေကတော့ကျွန်တော်ကုညီနေမှာပါခညာစရာတန်းဝေဖန်ရမယ်ဆိုရင်တောင်းဝင်ယူမှုတောင်းဝင်ခံမှုရှိတဲ့လူတွေနဲလာတယ်ဆိုတာကိုလာရောက်မဲပေးတဲ့လူတွေနဲပါတာမှာရောအရွေးချိတ်ခံတဲ့လူနဲပါတာမှာတွေ့ရမယ်တောင်းဝင်ယူမှုတောင်းဝင်ခံမှုဆိုတဲ့စိတ်သက်သာရှိရင်ဒီဘွဲကြီးကစီကားပါနောက်တစ်ချက်ကပြီးတဲ့ခါကျတော့နောက်တစ်ချက်ကိုသုံးသပ်ရမယ်ဆိုရင်ကိုယ်ပိုင်အကျိုးစီးပွားအတောက်ရှိတဲ့တဲ့လူတွေများလာတယ်ဒါဟာအကူတို့ရုပ်ရှင်လောကရဲ့အပြာယူဖြစ်တယ်လို့အကူတို့နိုင်ငံရဲ့အပြာယူလည်းဖြစ်နေမှာပဲဟိုရုပ်ရှင်အစည်းအဝေးရဲ့လက်ရှိလုပ်တဲ့မှုဆောင်တွေကိုအားမရလို့အပြစ်တင်ဝေဖန်နေကြမဲ့သူတွေပြောချင်တာဟိုပြပြတင်ဝေဖန်နေမဲ့စားပေါ့ကိုယ်တိုင်ဝင်ရောက်ကြပါပါဝင်ကြပါဘာပြောကိုနိုင်တော့ဟိုတဦးစီအားနဲ့ဝင်ရောက်ပြီးပူအောင်လိုက်မယ်ဆိုရှင်တော့ကြီးမားတဲ့အင်အားလို့ပြောသွားမှာပါဒီတက်တန်းပေါ့နော်ဒီတက်တန်းမတိုင်ခင်လေးမှာကျွန်တော်တို့တွေတအားစီးလုံးခဲ့ကြတယ်တအားညှဉ်းညွတ်ခဲ့ကြတယ်တခြားလောကတွေကနေပြီးတော့အားကြရလောက်အောင်ကျွန်တော်တို့အောင်မြင်ခဲ့ကြတယ်အဲ့လိုစီးလုံးညှဉ်းညွတ်ခဲ့ကြတဲ့အချိန်မှာဘာမစိုးလို့လို့ဖြစ်ခဲ့တယ်ဘာမစိုးလို့လို့အောင်မြင်ခဲ့တယ်ဒါပေမဲ့အဲ့ဒီအကြောင်းအဲ့ဒီအခြေအနေတစ်ခုကဒီတက်တန်းရဲ့တဝက်လောက်မှာပဲပြိုကွဲသွားခဲ့တယ်ဘလို့မှပြန်ပြီးစူးစီးလို့မရဘူးဘလို့မှခုချိန်ထိလည်းပြန်ပြီးတိဆောက်လို့မရဘူးဒါကြောင့်မို့လဲဟိုဘယ်လိုပြောမလဲလိုအပ်တဲ့အတိုင်းတာလောက်တခုဒီဟိုအောင်မြင်မှုမရနိုင်ဘူးပေါ့နော်အဲ့ဒီချိန်မှာလည်းလက်ရှိချိန်မှာအမှန်တမ်းပြောပါဆိုလို့ရှိရင်ဒီစီလုံးညီညွတ်မှုကပြိုကွဲနေတော့မှာပဲဟိုကျွန်တော်တို့အဲ့အရင်ကတည်းကရှိခဲ့တဲ့အခြေအနေနဲ့အခုအခြေအနေနဲ့ဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ကြီးလိုက်တာနဲ့ကိုသိတာရယ်ပေါ့နော်အကြောင်းဆုံးပြောလိုက်ပါဦးမင်းကဘုရားမင်းကိစ္စကိုပြောလိုက်ပါဟုတ်ပါဟုတ်ပါပြောမယ်ပြောလိုက်ရမလားမဟုတ်ရဘလို့မှမထနိုင်ဘူး तू ကဒီဒုတိယကိုဝင်ပါလေနည်းနည်းပြုတ်ရလေးတွေအန္တရာလေးတွေအဲ့ဒါမျိုးလေးတွေရှိတဲ့အခါကျတော့လေ तू အရင်ဟိုလမ်းဆန်းပြီးတက်ကြွမနေဘူးပေါ့နော်အဲ့တော့ तू အိမ်မှာပဲနည်းနည်းနာနာနေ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 ရတယ်အားကြောင့်မို့ तू မလာနိုင်နိုင်တဲ့အကိုပဲလာလိုက်တာမင်းလာတဲ့တော့အကိုတို့အမှုပညာသမားတွေအတွက်ဘာပေါ့ဟိုဘသူပဲဥက္ကဋ္ဌတက်တယ်ပေါ့ဘောရအမှုပညာသမားတွေအတွက်အကောင်းဆုံးလုတ်ပေးနိုင်မဲ့လူသားမျောလဲ့နေပေါ့နော်အခုမဲလာထဲတယ်ဒီပွဲဟိုလုတ်တဲ့အတွက်လည်းအရန်ကောင်းပါတယ်နောက်သူကနှစ်နဲ့တက်ဟိုတက်နှစ်တက်နှစ်အဲဒီလိုမျိုးရွေးကောက်ပွဲတွေပြန်လုတ်တယ်အဲလူကြီးနေရာတွေပြန်ချိန်ပြီးတော့ဟိုဟိုအများဆန္ဒနဲ့ပြန်ပြီးတော့တင်တယ်ဆိုတော့လည်းကောင်းပါတယ်ဟိုနောက်နှစ်တွေလည်းဒီမျိုးလုတ်ဖို့လုတ်ရင်ပို့ပြီးတော့ကောင်းပါတယ်ကောင်းပါတယ်ရွေးကောက်ပွဲကအားလုံးကလည်းလုတ်ပါလုတ်ပါလို့တောင်းဆိုနေကြတယ်အဲ့တော့ကြောင့်မလို့တာဝန်ရှိတဲ့သူတွေလည်းလုပ်ပေးတယ်အခုကျင်းပနိုင်တယ်အဲ့ဒီပုံမှာကောင်းပါတယ်